နောက်မယ့်နှစ်မှာနံပန်းကျိုးဝိုင်းနေစီပြန်လာမယ်လို့ဂျွန်စီနာကအတည်ပြုကြေညာလိုက်ပါတယ်။ WWE ဖျော်ဖြေရေးနံပန်းပွဲတွေမှာကမ္ဘာချန်ပီယံဖြစ်ခဲ့ဘူးတဲ့ဂျွန်ဟာဟောလိဝုဒ်မှာတရုတ်ဆောင်ဘဝအစပြုခဲ့တဲ့နောက်နဘန်းကျွိုင်းတွေကိုဆွန့်ခွာခဲ့ပါတယ်။သူနောက်ဆုံးရိုက်ကူးထားတဲ့ဘန်ဘယ်ဘီရုပ်ရှင်ပြီးမှတော့လာမယ့်နှစ်ကျရင် WWE အားကစားနယ်ပယ်မှာသူ့ကိုပြန်တွေ့ရမယ်လို့ဂျွန်ကပြောပါတယ်။လက်တလုံးမှာတော့ခရစ်စမတ်အကြိုယုံတင်မဲ့ဘန်ဘယ်ဘီစကားအတွက်မျှော်လင့်ချက်ကြီးကြီးနဲ့စောင့်ကြည့်နေကြောင်းလာမယ့်နှစ်မှာ WWE ကျွိုင်းတွေစီပြန်လာပြီးပြည်သူတွေနဲ့တွေ့ဆုံရမှာကိုအယံစိတ်လှုပ်ရှားနေကြောင်းသူကဘန်ရှိုးဘင်းနဲ့အင်တာဗျူးမှာပြောကြားသွားပါတယ်။ဂျွန်ဟာနိုဝင်ဘာလတုန်းကစူပါရှိုးဒေါင်းစီစဉ်မှာနောက်ဆုံးချိန်ကျိုးဝိုင်းနဲ့ဝင်ရောက်ခဲ့ပြီးဘော်ဘီ လက်ရှ်လီနဲ့အတူတွဲဖက်ရင်းကီဗင်အိုဝင်နဲ့အီလီယပ်စ်တို့တွဲကိုအနိုင်ရခဲ့ပါတယ်။အသက်42နှစ်ရွယ်ဂျွန်ဟာဘလော့ဂါနဲ့ဒယ်ဒီဟ ோம் တူတို့လိုရုပ်ရှင်တွေမှာပါဝင်ခဲ့ပြီးနောက်ထပ်လည်းအနုပညာနယ်ပယ်မှာကျင်လည်နေခြင်းသေးတယ်လို့ဝန်ခံသွားခဲ့ပါတယ်ရှင်။